ok, pues saba, ¿no? Tele sabe va, ¿no? Chaba. Hey, era, yo no lo, cuchante yo garo tlo un cana y ya, ¿no? Ahora más, tú no ves, pelane, calili, nai, nai, ya, ¿no? ¿Qué es lo que se llama? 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 ¿Qué es lo que se llama?
ြောင်းသွားပြီနော်ကဲ41ပါဗျကဲမကတော့41ပါညီနေနေမယ်ဟုတ်ကဲ့ပါနော်တခြားတော့တိခံပြီးကြည့်ပါနော်ဒီတိုင်းတော့မွားတော့ဘူးသူချက်ကြည့်တယ်ငိုပါလေဒီကောင်လည်းငိုတယ်အသေးနေကျောက်ကျောက်ကျောက်ဘိုးမေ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 ဘိုးအဲ့ဒါတော့ဝင်သွားပြန်နော်ကဲ5 1ဖြစ်သွားပါရော5 1ပါဗျာမော်ကြီးပြချင်းဝင်သွားတော့5 1ပါမင်းနဲ့ခိုင်းတဲ့အမ်ပေါ့မင်းကလေးကပါနေပြီတဲ့ဟုတ်ပါဘူးဟုတ်ကဲ့အောက်ကကာလာဝင်တာမဟုတ်ဗျာနော်1 5ရကကာလာဝင်တာမဟုတ်ဗျာကျွန်တော်ဒီကအေးခံထားတဲ့ဟာကိုကထိတယ်အေးခံဗျာကျွန်တော်တို့ဒီမှာဆိုလာဗျာတက်တာအေးခံဗျာအဲအဆင်ပြေသွားပြီနော်ဘာမှမရတော့အော်ကာလာဝင်တာမဟုတ်ဘူးဂျင်းနေလားမင်းဆရာကြီးဖြစ်သွားတယ်ဘယ်လိုခေါ်ကြလဲဝင်လို့လည်းမရတော့လောင်းပဲကိုကျိတ်ကိုမြင်အောင်ကျွန်တော်လင်းပုံတင်ထားတာနော်ဟေးကြောက်ရွာလာမသိဘူးဗျာနော်အောက်ကကာလာဝင်တာမဟုတ်ပါဘူးဗျာအောက်ကရေဆွတ်ထားတဲ့ဟာဝါဝါ5ပါဟုတ်ပါတယ်15ပါဗျာကျန်တဲ့ဖုန်းကြီးတော့မင်းနဲ့5 1ပါနော်5 1ပါခဏနော်ရပြီဟုတ်ကဲ့ပါနော်ရပြီကုလားအဆင်ပြေဟုတ်တယ်ကျွန်တော်ကာလာဝင်တယ်ဆိုတော့ကျွန်တော်ကြည့်နေတာကာလာလေးနဲ့ထည့်တာပါကျွန်တော်အဖတ်ဒီရေတွေထည့်တာပါဟုတ်တယ်ကွာဒါတစ်ချိန်1 5ပါပဲနော်1 5ပါဟုတ်ကဲ့ပါအဆင်ပြေသွားပြီနော်ဟုတ်ကဲ့ကျေးဇူးပါလုံးရိုက်တော့ကြည့်ပါဦးဟုတ်ပါတယ်ကိုမမကြီးအဲ့လိုပြောတာတော့မသိသေးပါဘူးဟုတ်ပါတယ်ကျွန်တော်မော်ကြီးဟေးကလောင်းပါလေဒါခုံးတော့မဟုတ်ဘူး5 1ပါခဏနော်ညနေမခေါရပြီဦးလေးတူလေးအေးပါဒီလိုပါကိုမမကြီးနော်ဒါလေးလည်းဒါကြီးကဘယ်လိုလဲတော့ကျွန်တော်လည်းပြောတတ်သေးတယ်မော်ကြီးကောင်းပါလေနော်1 5ပါခဏဘူဘေးရွှင်းတဲ့တယောက်အတန်ဖိတ်ပေးပါဟုတ်ကဲ့ပါကျွန်တော်ဘူဘူကျဘူဘူကျညားတယ်တကယ်ချင်းရပြီရပြီအိုး6ကြီးညားတယ်ကွာတကယ်ချင်းတကယ်ချင်းကဆောက်ခွက်ထိုးတာတော့ပဲဟာတကယ်ထိုးမှာတော့မင်းကဘာဘယ်လိုကူးနေတာပေါ့မှာနော်ရခိုင်တို့တို့ရက်လိုက်ပါနော်တို့တို့ရက်လိုက်ပါသာပစ်ချိန်ဟိုဟိုဘက်တယောက်ကိုလည်းနည်းနည်းနေရာကွဲလွင့်ပေးပါလားအဲ့ဒါဟိုဘက်ကလည်းဒီဘက်ရောက်လာတာဗျာနော်ကျွန်တော်လည်းသူ့ဟိုဘက်ကိုပို့ပါတယ်နေပူလို့တဲ့တော်လည်းဟိုဘက်ကြောက်လွင့်လာပါတကယ်ချင်းများတယ်ကွာဘလို့မမလက်ကိတ်တယ်နာဘူးလေအာသိရတယ်ဆဘစ်ချိန်ပါမယ်ဗျဟုတ်ကဲ့လောက်ကိုခိုးရဲဒီမောင်လက်ရေးဒီလိုတော့ပဲကြည့်ပါဦးရောက်နေတော့ဆဘစ်ချိန်5 1ပါပါခဏနော်5 1ပါဗျအကင်းလုံးကတော့5 1ပါရက်တန်ထားတယ်ไฟ1มาอันนี้ถอดออกหมดอ่ะอันนี้ถอดออกไฟขอนี่ได้แกดีกว่าพี่ว่าเนี่ยเนาะพี่ว่าเนี่ยพี่ยะไคยเฮ้ยแกพี่ดีเลยเนาะโอ้ก้าวมาแล้วกะเล่ๆแล้วก็ก้าวมาเสร็จเลยก้าวมาเนาะเจมมาชั้นเดียวชั้นเดียวหลบมาได้ป่ะตะไคจีนนี่โอเคเน่ปวยประมาปวยနိုင်น่ะမှန်တယ်ဗျโอเคကောင်းနေတယ်ဟောဆန်နာပဲဆန်နာပဲဟာလေပါသွားပြီเนาะ
ပေါ်ကြီးတန်ကောင်းလို့သာနော်ပိုက်ထောက်ပြီးတော့လိမ့်ကြတယ်စစ်ပါခဏနော်စစ်ပါဟုတ်ကဲ့တစ်ကတမတ်ပါနော်ဝမ်းတမတ်ပါဗျာတမတ်ရှဲလေးကြောက်နေတယ်နော်ပန်းပြီးဝေးလေးဝင်ရအောင်လောက်ရပါအပြည့်ပေးအောင်ဗျာနော်အဲ့တော့မြောက်ထားချောင်းကြီးရယ်ကဲဟိုးတဲ့ကွာကဲပါပါတယ်ချောင်းပါပါကောင်းပါတယ်နော်ဟိုဘက်အသေးလေးဆယ်သွားတာပါနော်ကောင်းပါမယ်နော်ကဲ2 6ဖြစ်တာပါညာပါတော့2 6ပါ2 6ပါဗျာနော်မေရောရေရောပြီးတိုင်း对过来哟过来哟过来你开好好你开好你家开好你过来压逼的没压逼的没压逼的我妈回来给你哦我妈我妈开你好来我来一边啊ဘာရပါစစ်တူးပါဗျာစပချင်းစစ်တူးပါနော်ဒီခိုင်းကောင်းတော့ခိုင်းတာခိုင်းတာဘယ်လိုလဲဘာလဲကဲဟယ်လိုဒီပွဲကတော့ကျွန်တော်တို့တုံးတုံးပွဲကတော့နည်းနည်းတော့ကြာမယ်ဗျာနော်ကဲပြန်လဲတဖန်စပါနော်ဟာဘယ်လိုလဲပေါ်ကြပါလေကဲပြန်စပါလေစစ်တူးပါတော်တော်လေးကဲချောက်ဆက်ရတယ်ပါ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 
สิตรีบาโอ้ยก้าวมาเลยเนาะโอเคจะใครซาไปบ่าเนาะก้าวมาเลยเนาะวันนี้ก็มาเลยเนาะ โอเคกูสวยเนาะซาเปเชิงมาเปียคลีนๆซาเปบาสิตรีบาโอเคครับดูเบ้ามาเบนาเรเนี่ยคลีนๆหน่อยนะบาเนาะ3 สิบบาครับ3 สิบบาครับโอเคครับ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 
6 ជី 6 បောက် লাই ទីណាយនេះតោះកောင်းមកលើសួរមែនเนาะយើងនេះគឺគឺពីហើយគឺគឺទៀតហើយគេ7 3បាទណា7 3បាទហើយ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 ហ
Yeah. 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 Ye
ကဲ4 6ဖြစ်သွားပါပြီ။ဟောဟောရတယ်ဒါတို့ထွက်ပြီးပါဦးလေမရောက်ဘူး။4 6ပါခဏ။ဟောဒီကတော့ထွက်ပြီးပါဦးလေ။ဒါဆိုစစ်ဖို့ပါစစ်ဖို့ပါเนาะစစ်ဖို့ပါเนาะဒီဘက်ကတော့မော်ကြီးသေးလေးရခိုင်ကတော့လိုက်လာခဲ့ပြီဗျာเนาะဘက်ကတော့เนาะဒီအောင်မှတ်နေပဲတက်တက်တော့လာကြည့်အောင်လာတော့လို့ဘယ်ပြောပါဟောပါဘယ်လိုပါရောခိုင်လာခိုင်လာဘိုးစစ်ပါဘက်ကတော့ဘိုးစစ်ပါဘက်ကခိုင်တော့စပြီးအောင်အားရအောင်ဘိုးနေနေเนาะဟေးဘိုးအားရအောင်ကြက်ကွာကြက်ကွာ5 6ဖြစ်သွားပါပြီနော်ကြက်5 6ဖြစ်သွားနော်5 6ပါအချိန်တိုင်းကလေးပြောရမယ်လို့ပြောလဲလို့ဟောရမှာမပြောလဲဟုတ်တယ်ဟိုအာယူပါအော်လေးရုံးအောင်ရောဘောခံလာရဟိုအပိကြီးရတယ်ဗျာဟောအေးဘောင်းပါလေ Yeah 65ပါဗျာ65ပါဗျာအေးဘယ်လိုဖြစ်တယ်ဝေးရွှဲရအောင်လို့ရတယ်မင်းတို့ဟာလေကောင်းပါလေဗျာနော်မော်ကြီးသာဖြစ်ချင်း5 6ပါခင်ဗျာကတော့5 6ပါ5 6ပါဗျာဟေးကောင်းပါလေကောင်းပါလေတော့ကောင်း6 5ပါကောင်းပါလေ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 ကြောက်ဟုတ်ပါပြီ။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 ဟုတ
I'm going to do 7 over. Okay.
OK, pui ya lo, pui video cik kau ni, ano? Ini tak boleh juga. Ini jenis mana jenis? Macam apa? Kelele. Ini kau. Mau ikut? Mau ikut? Kau macam apa? Mau ikut apa? Cik cuan ni. Minu turu pui ya lo. Minu naik mau apa ni, ano? Kau macam tu seven, apa, ano? เว้ยตัวอีเดียวเนาะดีกว่าเนาะเซเว่นออกว่ะเนี่ยแกมาดูเซเว่นออกอ่ะกูก็เลยๆซาไปก่อนเนาะเซเว่นออกว่ะเอ้ยเนาะดีมาเนี่ยเราดีแต่นี้มีแต่ชุบตีนี่ก้าวมาเอ้ยเซเว่นออกอ่ะเซเว่นออกอ่ะกันนะฮะที่ไปเดียวเนาะ Seven over. Seven over. Okay, good. So you know, ready, stop it. Two men, you know. We are. Okay. Seven over. Jangan sampai bawa, no. Seven over. Okay, tapi J seven over. J J tulur tulur ni. J lu berapa lagi? Ayuba. Kau mana, kan? Seven over. Seven over, me. Yeah. Okay, biar, no. Nenek boleh robin lagi, no. Nine lagi, biar. Hey. Oh my. Seven over, me, no. Seven over, me. Ayuh. Hey. Hey, mana pun masih, aku paham apa dia. เซเว่นมาเนี่ยเฮ้ยเซเว่นมาเนี่ยเฮ้ยเซเว่นมาเนี่ยกูดูบ้าหมดเลยอ่ะอะไรกันโอ้เว้ยเราเนี่ยมาแล้วเอ้ยเซเว่นเนี่ยแล้วก็ไหนตัวเราดูเว้ยเลยจริงวันนี้เนาะเอ้ยเซเว่นมาเนี่ยเนาะก็แกจะขั้นซาไปบ้างเนาะ Seven eight bar. Magaro seven eight bar. Two hundred. Be wise. Okay, eight or two dollars. Thank you.
မင်္ဂလာပါဝင်းသားကြီးဘယ်လိုဆရာလက်လဲညစ်တော့ရပြီကွာနော်ကဲပွဲတော့ပူကောင်းပြန်နော်အိတ်ဩပါနော်ကဲမကတော့အိတ်ဩပါအေးဟုတ်တယ်ကျောင်းတိုင်းကလည်းနော်တောက်လျှောက်ပုံနေတင်တာနော်တက်ကလေးတွေတင်တယ်အဲတောက်လျှောက်တင်တောက်ကလေးတွေတင်လိုက်ကဲအေးအော်ပါဗျာနော်ကလေးလေးစားပေးပါတိုင်းတိုင်းပဲတယ်ဗျာနော်အေးတော့ပါဗျာအေးတော့ဗျာဟောဒီကရခိုင်တော့စပစ်ပြန်ရထားရဗျာဟောအေးတော့ပါဘယ်ကွင်းလဲတော့ထောက်ချက်ကွင်းတကယ်တရား6ဟောဟောဟောဒီရာကြီးပါကဲရခိုင်စပစ်ပါဗျာဟေးရောင်းလာလို့ပါလီဟေးဟေးတက်ကြပါဗျာနော်ဟေ့ပေါ်ပါဗျာ။ဟေ့မလာတော့ဟေ့ပေါ်ပါ။မင်္ဂလာပါဗျာမေနော်။ကိုဝင်းကို။ဒါယူပါ။ဟေ့။ပါပါတယ်။ဟေ့ကောင်းပါတယ်။နိုင်အိတ်ဖြစ်သွားပါပြီနော်။ဟိုကကဒီလေးတော့တော့အမတ်တမတ်စောင့်သွားပါပြီနော်။အေးသူအကုန်လုံးဆရာကြီးပဲပက်ကော်နေတာသူကြည့်တော့မင်းသူကြည့်တော့မင်းမှာအတက်ကပင်ဆောင်နေရတော့သူကသူများတွေကိုသူကဆရာကြီးပဲပက်ကော်ကဲအိတ်ပါတန်းအိတ်ဖြစ်သွားပါပြီဗျာသွားပြန်ပြီဗျာနော်နံပါတ်တော့ကာပြီးယူသွားပြီဗျာတန်းအိတ်ပါအေးโอ้ยก้าวมาเลยเนาะก้าวเลยเนาะป่าเนี่ยไลฟ์สัตว์ได้โอเคป่ะป่วยชื่อล้วนไปป่ะเนาะโอเคป่ะอย่าอยู่ป่ะเฮ้กูเจ๊กอ่ะดิแบกอ่ะจ่อแบกเองซะแล้วดิแบกอ่ะหนีทู้นี่เลยอ่ะเนาะกูแบกอ่ะมาดูไอ้ไอ้กันน่ะだใบแม้ဖန်ကြီးကျတော့ဘာနေပြန်ထိုးတယ်ဗျာ။နေပြန်ပါ။အေးပြန်အိပ်ပါ။ကာကွာ။ဩ။တကယ်ကိုကောင်းမွန်တဲ့လုံးလုံးစိုးရမှာဗျာ။ကျွန်တော်တို့ကိုရှမ်းတယောက်ကတော့တုတ်တုတ်ပါပြီနော်။ကိုရှမ်းတယောက်ကတော့တကယ်ကိုကျိုးသားသွားတယ်ဗျာနော်။ဆက်ပြရတယ်။တော်ရင်လည်းပင်အိပ်ပါဗျာ။ထိုးရတာဗျာနော်။ဟုတ်ပါတော့11 8ဖြစ်နေပြီ။ဟောကြီး။ဒီ7ပြန်ပြီနော်။ကို6တော့ကောင်းပါဘူး။တွေ8ဖြစ်သွားပါပြီနော်။ဟောကြီးကိုကောင်းပါလေ။ဟေးကြောင်းနဲ့မင်းမဲပြောလိုက်တော့တိရ။အဲမင်းသားကြီးကောင်းနေခိုင်းပါဗျာ။ပိုက်တော့ဘူး။ဘယ်တော့တုံးဘူး။ပေါ်ပါမယ်နော်ဟေးတွဲပါဗျာဟာနေမတော့ပြတ်ခံရတယ်နော်ဒီကတော့ဒီကတော့ပြတ်ခံရတယ်ဗျာနော်ဟေးကဲကဲကလေးလေးစားပွဲကလည်းပိုက်တိုးသွားခဲ့ပြီဗျာနော်အခုဆိုရင်တော့ကျွန်တော်တို့ကဲကလေးလေးစားပွဲပါဗျာသေးလေးနဲ့ကလေးလေးပါနော်ပေါ်ပါမယ်ဟေးအိတ်ပါလောက်ပါဘူးမြင်တယ်မြင်ပေါ်ပါမယ်ကနော်မော်ကြီးအိတ်တွဲပါဗျာအိတ်တွဲပါဖီလာတင်ဝဲပြီးသွားပါပြီနော်တူတူပွဲနိုင်သွားပါလေဗျာဝေးပါမယ်နော်ကလေးလေးအသေးလေးစပစ်ကတော့အဲ့လောက်ကိုကံမရပါဘူးဝေးနေပြီနော်မိတက်ပေါက်ရှာကပြီးနေတော့ဗျာစပစ်မပေါက်တော့မပေါက်တော့မပေါက်တော့ကျန်တာကံကောင်းပါရဲ့နော်တေးတေးပိုက်ပေါ်တင်လာတာဗျာနော်မော်ကြီးစုံသက်ကောင်းတယ်လို့ဆိုရမယ်ဗျာဟာအာဖက်နဲ့လာမဟုတ်ဘူးဗျာအာဖက်မဟုတ်ဘူးဘလက်ဘလက်နဲ့လာဘာဘလက်နဲ့ဟုတ်ဟိုးရက်ဆက်တော့ပါဟေးဟေးညာညာဟောဟေးဟို
တော့ဘောရဲ့ကျိုးသားမှုကတော့တကယ်ကိုကောင်းမွန်တယ်လို့ဆိုရမယ်နော်တိုင်းရောက်ပါနော်ဒါမှမဟုတ်လည်းနေပြင်းတဲ့အတွက်ဒါတော်တော်ကြီးကိုကစားနေတယ်နော်เจ้านายเมินายเมินแทอายงเหเรเจ้านายเจ้านายชิงกันว่าเมินายไม่มวยได้อยู่ตัวลาพอกเนี่ยตัวมิงลาว่าเสียอะไรไปเนี่ยเมินายเออลุกตาลุกตาตุจิတော့ตุจิจะกูก็มวยละตาเลยเออกูไม่ได้จี้อ่ะก็มาเลยเนาะหมออีပြောပါတူတွဲပါဗျာနော်အေးတွဲပါဗျာကဲရခိုင်စာဘက်ကလည်းပိုက်တိုးသွားခဲ့ပြီနော်เอ๋อเกลีลีซาเปกลีลีซาเปตะลุงปอกตัวไปเนาะยะไก่เนี่ยจ้าได้มาเอาชิมยามาเนาะเอามาด้วยเล่นๆอุ๊ยไอ้บาเปียโอเคซาเปได้แค่พี่ลงชุบเสร็จแล้วจิหมดแล้วเนาะไปมาบังก่อนวีดอเรเกไวเอ้ขึ้นต่อไปเลยเนาะโอเคบังก็รอ3เกมขึ้นนี่เลยนะเนาะเราเข้าจังวินไล่ด่าด้วยเนี่ยอ่ะพูดจะเอาเนี่ยเอ้ยไปอีกเหรอโอเคแกแทบชุบครับเนี่ยพี่อ๋ออีเจ๋งเลยครับเนาะကဲလိုင်းမောတ िश ူတဲ့ပိုက်ကြော်ရုံဝါသနာရှင်ကြီးကိုလေအခုဆိုရင်တော့နေ့နေ့တုံတုံပွဲကိုတော့ကျွန်တော်တို့ဒေကလာ6ပေါက်